အားလုံးပဲမိလားခင်ဗျာကျွန်တော်တို့ရဲ့ကမ္ဘာချန်ပီယံချက်စီပစ်ခါနီပြန်နေကြဆိုလိုက်ပါတယ်ဒီနေ့ညမြန်မာစံတော်ချိန်တနင်္လာခွဲတီတီမှာကမ္ဘာချန်ပီယံချက်စီအသင်းနဲ့ဂျာမန်ဘလူးကြီးဘိုင်ယန်မြူနစ်အသင်းတို့ချန်ပီယံလိပွဲစဉ်1အဖြစ်ကံမှာဖြစ်ပါတယ်ဒီနေ့ပွဲကိုပွဲကြိုအနေနဲ့ကျွန်တော်သုံးသပ်ပေးပါမယ်ချက်စီနဲ့ဘိုင်ယန်ထိတ်တိုက်တွေးဆုံမှုတိုင်းမှာဘိုင်ယန်မြူနစ်အိမ်ကွင်းမှာချက်စီအနေနဲ့တပွဲပဲနိုင်ထားတယ်တပွဲတည်ကြထားတယ်၃ပွဲရှုံးထားပါတယ်တို့ပေမဲ့ကျွန်တော်တို့အတွက်ကြည့်ရင်တော့23ရာခိုင်နှုန်းပဲနိုင်ချီရှိပါတယ်ကျွန်တော်တို့နီးပြမာရက်စကာရဲ့တပွဲအတင်းကြီးတွေရဲ့တပွဲတို့ draft ပုံစံကစားကွက်တွေမှာဆိုရင်အနိုင်ရရှိတဲ့အတွက်ကျွန်တော်တို့ချက်စီဖန်တွေအနေနဲ့မျောမင်းလို့ရတဲ့ပွဲဖြစ်ပါလိမ့်မယ်ဒီနေ့ပွဲမှာတော့လူစင်ရဲ့အရာအနေထားကြည့်မယ်ဆိုရင်ဂါနာချိုးတော့တိတ်ရောက်လာတာမကြသေးဘူးဆိုတော့အရန်အနေနဲ့ပါလာမှာဖြစ်တယ်ဒုတိယပိုင်းမှာတော့ဂါနာချိုးပါဝင်လာပွဲရှိတယ်ပထမပိုင်းမှာတော့ Estrobo ပါဝင်မယ်ဆိုရင်ချန်ပီယံလစ်မှာအသက်အငယ်ဆုံးကစားသမားအဖြစ်မှတ်တမ်းဝင်မှာဖြစ်တယ်ချက်စီနဲ့ပွဲမှာချန်ပီယံလစ်ကန်ရမယ်အဲ့ပွဲမှာအသက်အငယ်ဆုံးကစားသမားအဖြစ်မှတ်တမ်းဝင်မယ် Estrobo အနေနဲ့နံပါတ်2ကတော့ကျွန်တော်တို့ဒဏ်ရာရရှိထားတဲ့ကိုပါမာကကြမ်းခိုင်မှုအပြည့်အဝရှိတဲ့အတွက်ဒီနေ့ဘိုင်ယန်မြူနစ်ပွဲမှာပါလာမှာဖြစ်ပါတယ်။ပြီးခဲ့တဲ့ပရီးမီးယားလိဘရန်ဖို့ပွဲမှာကိုပါမာကိုချန်နဲ့ထားခဲ့ရဲ့ဒီပွဲမှာတော့တေချာပေါက်ပါလာနိုင်ချေရှိတယ်။တိုက်ဆက်အနေနဲ့တော့ကျွန်တော်တို့ဂျာဟိုဘတ်ထူအနေနဲ့သုံးနိုင်မယ်။အလေမှာတော့ကျွန်တော်တို့ကိုပါမာအက်စထရိုဘိုနောက်တစ်ယောက်ကိုင်စီယိုအန်ဆိုဖာနေတဲ့ပေါ့နော်နောက်တဲမှာတော့ကက်ကိုရိုလာရှိမယ်ကျွန်တော်တို့ရီစီချင်းဒါဒီအနေနဲ့ပဲကျွန်တော်တို့ပွဲထက်လာလိမ့်မယ်လို့ကျွန်တော်သုံးသပ်ချင်တယ်ဒီလိုလေးပဲကျွန်တော်မြင်တယ်ဘိုင်ယန်ကိုနိုင်ဖို့ဆိုရင်တော့ဒီကစားကွက်ဒီလူတွေအကုန်ထုတ်သုံးမှပဲရလိမ့်မယ်နံပါတ်1ချက်ကကျွန်တော်တို့အနေနဲ့သိချင်ရမှာကဘိုင်ယန်မြူနစ်အိမ်ကွင်းမှာကံမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပွဲကပွဲစဉ်1ဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ပွဲစဉ်1မှာအများကြီးအမှတ်ယူထားရပါမယ်ချက်စီအနေနဲ့ပြီးွားရင်လေကျွန်တော်တို့အင်္ဂလန်အတင်းကုံဆောင်အနေနဲ့ကမ္ဘာချန်ပီယံဆိုတဲ့ဂုဏ်ပုံနဲ့ထိုက်တယ်နဲ့အလဲရောက်ကျွန်တော်ဒီပွဲကိုတည်ရည်သို့မဟုတ်အနိုင်ကန်နိုင်ရပါမယ်ဒါကြောင့်ကျွန်တော်ရဲ့ prediction အနေနဲ့ချက်စီဘိုင်ယန်ကိုတော့ကျွန်တော်1-2ဆိုပြီးတော့ခံမှန်းချင်ပါတယ်။ဘာလို့လဲဆိုတော့ချက်စီနောက်တန်းကလေကျွန်တော်အနေနဲ့တိတ်ပြီးသဘောမကျသေးဘူး။ချက်စီဘုတ်အဖွဲ့အနေနဲ့တကယ်ကပထိတ်တန်းရှိရဲ့နောက်တန်းတယောက်ဝေရမယ်လို့ထင်တယ်။ဒါမဲ့ကစားကွက်လေးပိတ်သွားပြီဆိုတော့ဘယ်လိုမှမဖြစ်နိုင်တော့ဘူး။ကူကူရိုလာကျွန်တော်တို့ရီစီဂျိန်ဒါတွေကိုကျွန်တော်အသုံးပြုရမှာဖြစ်တယ်။သူတို့ပဲကျွန်တော်အကောင်းဆုံးမြင်တယ်။ဂိုသမာဆန်ချက်စ်ကလည်းတိတ်မျောလင်းထားတဲ့ကိုသမထင်မှာမပါဘူးဆိုတာချက်စီကစားသမားတိုင်းအသိဖြစ်တယ်အဲကြောင့်ကျွန်တော်အနေနဲ့ဘိုင်ယန်မြူနစ်ကတော့အိမ်ခွင်းဖြစ်တဲ့အတွက်တကူလို့ရလိမ့်မယ်လို့ကျွန်တော်အနေထင်တယ်ချက်စီကလည်းလက်စီတိုက်စစ်ဖြစ်တဲ့အတွက်ငကူလောက်တော့တွေးမယ်ဒါကိုကျွန်တော်အနေနဲ့ prediction အနေနဲ့1-2လို့ခံမှန်းချင်ပါတယ်ဒီနေ့ပွဲကိုကျွန်တော်တို့ချက်စီဖန်တွေအတူတူချက်စီကမ္ဘာချန်ပီယံချက်စီကိုအတူတူအားပေးကြမယ်အားလုံးပဲမနေ့ဖြန်ပွဲပြီးမှပြန်တွေ့ကြမယ်ချက်စီပရိသတ်တွေအနေနဲ့လည်းဒီနေ့ပွဲကိုဘယ်လိုခံမှန်းချင်ပါသလဲပြီးရင်တော့ကျွန်တော်ကမ္ဘာချန်ပီယံချက်စီ page ကိုလည်း like and follow လုပ်ထားဖို့မမေ့ပါနဲ့เนาะအားလုံးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်မနေ့ဖြန်ပြန်နေဆုံးလိုက်ကြမယ် fighting Chelsea